ရေမင်္ဂလာပါရှင်ဒီပုံမြင်စာအုပ်ဖတ်ပြမယ်အချိန်လေးကိုပြန်လည်ရောက်ရှိရပြီနော်အခုတစ်ခါဒီဖတ်ပြမယ့်ပုံမြင်လေးကတော့ဆ iam မနွန်နီကန်ဝင်ကာတွန်ပိုးစာတို့ရေးသားပြုစုထားတဲ့ကလေးများအတွက်38ဖြာမင်္ဂလာကိုညီရေးမင်္ဂလာပုံမြင်များတဲ့ကမှာစာစဉ်အမှတ်9ကာနင်စစွန်ကျဲပေကန်လှူဒန်းခြင်းဆိုတဲ့စာအုပ်ကလေးကိုဖတ်ပြပေးမှာဖြစ်ပါတယ်တတမီမီလေးတို့ဒီနဲ့တူလိုက်ပါနားထောင်မယ်နော်နားထောင်ပြီးလို့ရှိရင်လည်းစာအုပ်ထဲမှာပါတဲ့ကောင်းမွန်တဲ့အကြောင်းအရာလေးတွေကိုလည်းကိုကမှတ်သားပြီးတော့လက်တွေ့ဘဝမှာပြန်လည်ပြီးတော့လိုက်နာကျင့်သုံးမယ်နော်ကဲဗီဒီယိုတွေနားထောင်ရအောင်ကလေးတို့ရေအခုအညီလိုအပ်တဲ့သူတွေကိုလူအားငွေအားနဲ့တအားသက်၍ကူညီဖို့မြတ်စွာဘုရားကမှာခဲ့တယ်ဒီအကြောင်းကိုပုံမြင်လေးတစ်ခုပြောပြမယ်နော်ဝမ်းမြောက်ဝမ်းသာလူတန်းပါတခါတော့ကမြို့လေးတစ်မြို့မှာရေချမ်းရောင်ရင်းနဲ့အသက်မွေးဝမ်းကြောင်းပြုတ်နေရတဲ့မောင်ချမ်းသာလို့ခေါ်တဲ့လူငယ်လေးတစ်ယောက်ရှိတဲ့။ဒီနေ့မှာတော့မောင်ချမ်းသာလေးရေချမ်းရောင်ဖို့အတွက်ရေချမ်းလာတော့မှမြို့ရဲကိုစုံကန်ကြွလာတဲ့တန်ဃာတော်တွေကိုတွေ့လိုက်ရတဲ့။တန်ဃာတော်တွေကိုအိမ်တိုင်းကစုံထွက်လောင်းနေတာကိုတွေ့တော့မောင်ချမ်းသာလေးလှူဒန်းခြင်းပြင်းမဲ့သူ့မှာလူစရာဘာမှမရှိဘူးလေမောင်ချမ်းသာလေးကသူ့ထမ်းလာရဲ့ရေထမ်းမောင်းလေးတွေကိုဘေးမှာချပြီးတော့တန်ဃာတော်တွေကိုလောင်းလို့နေကြတဲ့သူတွေကိုချီးရင်ကျေနူးဝမ်းသာနေတာပေါ့ဒီပိုင်းမှာတော့တတမီမီလေးတို့သိရမှာကတတမီမီလေးတို့မှာမုတ်ကလေးတွေရှိမယ်တတမီမီလေးတို့မှာအသုံးဆောင်လေးရှိမယ်ဒါလေးတွေကိုတတလေးတို့ကမီမီလေးတို့ကကို့မှာရှိတာထက်နှစ်ခုသုံးခုပိုနေခဲ့တယ်ဒါမျိုးဆိုလို့ရှိရင်လည်းတတလေးတို့မီမီလေးတို့ကဒီကိုယ့်ထက်သက်ကြီးဝါကြီးကိုယ့်ထက်အငယ်လေးတွေကိုယ့်ရဲ့တငယ်ချင်းလေးတွေကိုယ့်ထက်မရှိတဲ့သူလေးတွေကိုတတတို့မီတို့က sharing လုပ်ချင်တယ်ပေးချင်တယ်ဆိုလို့ရှိရင်စိတ်ချမ်းချမ်းသာသာပျော်ပျော်ရွှင်ရွှင်ဝမ်းဝမ်းသာသာနဲ့ပေးလို့ရတယ်နော်ဒါမျိုးလေးကအရန်ကောင်းတဲ့အကျင့်လေးတွေဖြစ်တဲ့အတွက်တတမီမီလေးတို့ကမှတ်သားပြီးတော့ပေးချင်တာမျိုးရှိရင်တစ်ဖက်သားကိုဒီတန်ခါတော်မှလူကြီးမှလူငယ်မှရွေးစရာမလိုပဲနဲ့ကိုပေးချင်တာကိုပေးလို့ရတယ်ပျော်ပျော်ရွှင်ရွှင်နဲ့ပေးရမယ်နော်ကဲထက်ဆက်ဖတ်ကြည့်ရအောင်တန်ခါတော်တွေဟာဆုံးကန်ကြော်ရင်းနဲ့မောင်ချမ်းသာလေးရှိရနောက်ရောက်လာကြတယ်မောင်ချမ်းသာလေးရှိရနေရနေတန်ခါတော်တွေကဆုံးကန်ကြော်လာတာပေါ့နော်သူနေအောင်ရောက်လာရဲ့တဲ့ရောက်လာတော့တဲ့တန်ဃာတော်တွေကတဲ့လမ်းတက်လျှောက်တော့မှတဲ့စိုးငန်ကြွလာတော့ရေးစားနေကြတာပေါ့နော်လမ်းလျှောက်ပြီးတော့စိုးငန်ကြွရတဲ့အတွက်ကြောင့်မလို့မောလာတယ်ရေးစားလာတာပေါ့တဲ့ဒါကြောင့်နဲ့ရေတစ်ခွက်လောက်လှူဖို့ကိုမောင်ချမ်းသာကိုပြောကြတဲ့မောင်ချမ်းသာလေးလေတဲ့ချက်ချင်းပဲငင်းဆက်ရအိမ်ကနေပြီးတော့တောက်ရေခွက်တောင်းပြီးတော့မောင်ချမ်းသာလည်းချက်ချင်းပဲလှူလိုက်တာပေါ့တဲ့ရေပုံးတွေကရှိကိုခတ်ပြီးတော့နော်တန်ဃာတော်တွေကိုကတ်လှူလိုက်တာပေါ့နော်ဒါလေးကိုမီမီလေးတို့ဒီမှာမောင်ချမ်းသာလေးကတခြားသောလှူဝဲပစ္စည်းရမရှိဘူးဒါပေမဲ့သူကရေထမ်းလာတာဖြစ်တဲ့အတွက်ရေပုံးတွေကရေလေးတွေနဲ့ဒီပုံပုံတို့ကိုကတ်လှူဖို့ဆိုတာပေါ့နော်ကတ်လှူတာပေါ့ဒါကလည်းကိုယ်မှာရှိတဲ့အရာတွေပေးလို့ရတယ်မရှိတဲ့အရာမျိုးဒါမှလူချင်းနဲ့ဒါမှပေးခြင်းနဲ့ဆိုတဲ့ဟာမျိုးလုပ်စရာမလိုပဲနဲ့ကိုယ်မှာရှိတဲ့အထဲရပဲကိုသုံးရတဲ့အထဲရပဲဒါပေးကမ်းလို့ရတယ်လှူလို့ရတယ်เนาะတသားလေးတို့မမီလေးတို့လည်းမှတ်သားထားရမယ်နော်ကဲဒါဆိုရင်ရေလှူဒန်းရတဲ့အကျိုးလေးတွေကဘာလေးတွေရှိနိုင်လဲကိုပေးကမ်းလှူဒန်းရတဲ့ဒီအကျိုးလေးတွေကဘာလေးတွေဖြစ်မလဲဆိုတာလေးကိုဒီနေ့တူထပ်ပြီးတော့ကြည့်ရအောင်ဖတ်ရအောင်เนาะနားထောင်ကြမယ်ပြီးတော့မောင်ချမ်းသာလေးကအရှင်ဖေယားရေလှူတာကုသိုလ်ရပါသလားလို့မေးလိုက်တာပေါ့တဲ့တသားမီမီလေးကိုလည်းမေးလို့ရတယ်เนาะပေးလိုက်တယ်ဆိုရင်ပေးရတာဘာဖြစ်လို့ပေးရတာလဲပေးရရင်ဘယ်လိုမျိုးတသားလေးတို့ကရရှိခံစားမလဲပထမဆုံးကဘာဖြစ်လဲတသားလေးတို့ကပျော်ရွှင်ရမယ်မိမိတို့ကပျော်ရွှင်ရမယ်ဒါဟာကိုယ်အတွက်ကောင်းတဲ့ဒီကအလေးအကျင့်ကြီးဖြစ်သွားတာပေါ့ကဲဆက်ပြီးတော့နားထောင်မယ်နော်ဒီတော့တဲ့တန်ဃာတော်တစ်ပါးကတက္ကရာကြီးရေအလူဟာကုသိုလ်အကျိုး10ပါးကိုမတောင်းမဲနဲ့ပြည့်စေတယ်ကွယ်လို့ဖြေတဲ့ရေလူတန်းရတဲ့အကျိုးကြောင့်တဲ့
လျင်မြန်ခြင်းနှစ်ကြော်စောခြင်းသုံးစင်ကြယ်ခြင်းလေးစာလောင်မှုတိတ်မှုကင်းခြင်းငါကျမ်းမာခြင်း6အသက်ရှည်ခြင်း9အစင်းလှခြင်း10ခွန်အားကြီးခြင်း9ဉာဏ်ပညာကြီးခြင်း10ချမ်းသာခြင်းဆိုတဲ့အကျိုး10ပါးကိုရနိုင်တယ်လို့မောင်ချမ်းသာကိုရှင်းပြတဲ့ကဲတသားမိမိလေးတို့လည်းဒါကရေးလူရခြင်းရဲ့အကျိုး10ပါးကိုသိရှိသွားမယ်လို့ထင်ပါတယ်ကဲဆက်ပြီးတော့ဖတ်ရအောင်နော်ဒီတော့တဲ့မောင်ချမ်းသာလည်းသူ့ရဲ့ရေးအလှအတွက်ပို့ပြီးတော့ဝမ်းသာတော့တာပေါ့ကွယ်ဒီတို့ရေးအလှဒါနပြုရဲဆိုတာတဲ့လူရန်နဲ့ဝတ္ထုပစ္စည်းနဲတယ်ညားတယ်တန်ဖိုးကြီးတယ်မကြီးဘူးနဲ့မဆိုင်ဘူးနော်လူရန်ခြင်းနဲ့စိတ်စေတနာကသာအဓိကကြတာဟုတ်တဲ့ချင်းကိုပဲလူရန်မှုပြုလုပ်တယ်ဆိုတာဟာမင်္ဂလာတစ်ပါးလို့မြတ်စွာဘုရားကခေါ်ကြခဲ့ကဲတသားမိမိလေးတို့လည်းဒီပုံမြင်လေးကိုနားထောင်ပြီးပြီဆိုတော့တသားမိမိလေးတို့လည်းကိုမရှိရဲ့ကိုပေးခြင်းနဲ့အရာလေးတွေလှူခြင်းနဲ့ဝတ္ထုလေးတွေလှူခြင်းနဲ့အရာလေးရှိရင်တော့ပျော်ပျော်ရွှင်ရွှင်ဝမ်းဝမ်းတသားနဲ့လှူရမ်းရမယ်ဒီလိုလှူဒန်းကလည်းမင်္ဂလာတစ်ပါးဖြစ်တယ်လို့မြတ်စွာဘုရားဟောကြားခဲ့တယ်ဒီကျင့်ကောင်းလေးတွေကိုတသားမိမိလေးတို့ကမှတ်သားပြီးတော့လိုက်နာကျင့်သုံးမယ်လို့ဒီကမျှော်လင့်ပါတယ်ရှင်ကဲနောက်ထပ်ဒီမှာလည်းဘယ်လိုမျိုးဘုရားဖြစ်ပေါ်ပုံမျိုးလေးကိုဖတ်ပြအောင်ဆိုတာကိုလိုက်ပါနားထောင်ကြအောင်နော်ကဲအားလုံးပဲတရားချမ်းမြေ့နေ့ရက်လေးကိုပိုင်ဆိုင်ကြပါ